အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါနဲ့ဒါဒီတစ်ပတ်အင်ကာနဲ့ဘရူနီဂျာဘီနီတွေမှာ Premier League ရဲ့ဂျာရက်ပွဲစဉ်တွေရှိတယ်သူပြဂျာရက်ဆိုတာကလက်ကျန်ပွဲစဉ်တွေဘလောက်မှမကျန်တော့တဲ့အချိန်မှာ Premier League ကဂျာရက်ပွဲစဉ်တွေရဲ့တချို့ပွဲကြံတွေကိုခံရဖို့ရှိတယ်အင်္ဂါနေ့မှာဆိုရင်လီဗာပူးအသင်းကအက်စတန်ဗီလာကိုင်းသွားခံရမယ်။ဘရူနေ့မှာဆိုရင်တော့စုစုပေါင်း၄ပွဲရှိတယ်။အဲ့ထဲမှာချန်ပီယံဆုအတွက်အကျိတ်နဲ့လူနေရတဲ့မန်ချက်စတာစီးတီးရဲ့ပွဲအပါဝင်တန်းစင်းဆုံကလီးစ်ယူနိုက်တက်ပွဲအေဗာတန်တို့ရဲ့ပွဲနဲ့တကယ့်ကိုပွဲကြီးပွဲကောင်းနေရှိတယ်။ဆိုတော့ဘရူနေ့မှာကံမဲ့ပွဲစဉ်ဒီထဲကနေအစောဆုံးပွဲဖြစ်တဲ့လီးစ်ယူနိုက်တက်နဲ့ချယ်ဆီရဲ့ပွဲပါဆိုတော့လက်လောနေထားရလီးစ်ကပြီးခဲ့တဲ့ပွဲစဉ်အာဆင်နယ်ပွဲမှာရှုံးပွဲထက်တတို့ကို damage ဖြစ်စရာဖြစ်သွားတယ်။သူပြသူတို့အသင်းရဲ့အားထားရတဲ့ညာနောက်ခံလူအေးလင်းထုတ်ခံရတယ်။ဒီချိန်ထဲမှာပဲလီယန်ခိုပါလည်းဒဏ်ရာနေတဲ့အချိန်မှာအဲ့ဒီပွဲမှာပါရှုံးသွားတော့သူတို့တန်းစင်းဆုံးရဲ့နောက်ဆုံးလက်ကျန်တနေရာကိုရောက်နေတယ်။ဒါပေမဲ့လက်ရှိနေထားရလီးစ်ယူနိုက်တက်တို့အင်ကွင်းကန်ရမယ်ချက်စီးနယ်ပွဲဟာသူတို့အတွက်တကယ့်ကိုတရားသည့်ရဲ့အရေးပါဆုံး crucial game ဖြစ်တယ်။ဒီပွဲကသူတို့အတွက်တကယ့်ကိုအရေးပါလို့တစ်ဖက်ကချက်စီးကလည်းလက်လုံးမှာ FA Cup ဘောလုံးပွဲကိုအာယုံဆက်ရမယ်ထွက်ဒီပွဲမှာအဓိကကစားသမားတွေကိုတော်တော်များများခြံထားနိုင်တယ်။ဒါပေမဲ့ချက်စီးနေနဲ့လက်ရှိနေထားရဲ့ပြဿနာကဘာလဲဆိုတော့ FA Cup ဘောလုံးပွဲမတိုင်မီမှာကစားသမားတွေရဲ့ခြေစွမ်းပိုင်းမှာတော်တော်လေးကိုယုံကြည်မှုပျောက်ဆုံးနေတဲ့အချက်ပါလက်တော့နေထိုင်ရချက်စီးတင်ကအကောင်းဆုံးပုံစံမှာမရှိသလိုလက်ရှိနေထိုင်ရပိုင်ရှင်တဲ့အပြောင်းလဲတွေအခြားသောပရက်ရှာတွေအများကြီးရှိနေတယ်ဒါလက်ရှိချိန်နေရသိုမတ်စ်တူကေတို့အဖေကဘိုလူပွဲကိုပဲအာယုံစူးဆိုင်ပြီးလီးစ်ယူနိုက်တက်နဲ့ပွဲကိုတော်တော်များများအပြောင်းလဲလောက်ကောင်းလုပ်နိုင်တယ်ချက်စီးရဲ့အဖေကပွဲကသူ့အတွက်ဒီနေ့ရသည့်အဆုံးဖြတ်ပွဲဖြစ်တယ်မနစ်ကဘိုလူပွဲတက်ထားလို့နောက်ဆုံးနှစ်နှစ်ဆက်တိုက်ဘိုလူပွဲမှာရှုံးထားတဲ့အတွက်ထူကေကအဖေဖလာကိုတီးကြပေါက်တားကက်ထားမှာလက်ရှိချိန်နေရလီးစ်ယူနိုက်တက်ကိုယ်တိုင်ကယုံကြည်မှုပျောက်ဆုံးနေတယ်အဓိကကသူ့ရဲ့ကစားသမားတွေဖြစ်ကြတဲ့ဒီတော်တော်များများပွဲပယ်ခံရတာအထူးသဖြင့်စတီဝတ်ဒါလက်စ်တန်ရရတယ်အေးလင်းကပွဲပယ်ခံရတယ်လီယန်ခိုပါတန်ရရတယ်ပက်ထရစ်ဘန်ဖို့တန်ရရတဲ့အပြင်တော်တော်ကိုဒဏ်ရာပြဿနာတွေရုံးကန်နေရတဲ့အတွက်ဒါချယ်ဆီနဲ့ပွဲကလည်းသူတို့တကယ်ခတ်တယ်ဒါပေမဲ့ဂျက်စီမတ်အနေနဲ့အာဆင်နဲ့ပွဲမှာကစားခဲ့တဲ့ခြေစွမ်းအရာတယောက်ရော့တာတော့မှတော်တော်လေးကောင်းကောင်းမွန်မွန်ကစားနိုင်တာကိုကြည်ချင်းအပြင်အိမ်ကွင်းကန်ရမယ့်ဒီပွဲမှာတခုခုသူတို့ရနိုင်ဖို့မျှော်လင့်လို့ရတဲ့အခြေအနေမျိုးရှိတယ်အဓိကကချယ်ဆီကပရီးမီးယားလိပွဲကိုအာယုံဆိုင်ဖို့တိတ်မလို့အပ်တဲ့အနေထားမျိုးလက်ကျန်နေထားရထော်တန်နဲ့အာဆင်တူရအခြေအနေကချက်စီးတွေတိတ်ပြဿနာမရှိသွားတဲ့အတွက်ပဲတကယ်လို့သာမြောက်လန်ဒန်ဒါဘီမဟုတ်ဘဲနဲ့တခြားပွဲစင်သာကြံရင်ချက်စီးနေတဲ့ဒီပွဲကတကယ်ကိုအရေးပါနိုင်တယ်ဒီအတွက်ကြောင့်လီးစ်ယူနိုက်တက်အတွက်အိမ်ကွင်းကန်ရမယ့်ပွဲမှာသူတို့တခုခုလုံပြနိုင်စွမ်းရှိတယ်အဲ့ပွဲက UK စံတော်ကြီးည9နာရီခွဲမြန်မာစံတော်ကြီးနနက်10နာရီမှာကန်မယ်ပြီးတော့ ਨੇ Leicester City နဲ့ Norwich City ရဲ့ပွဲရှိတယ်သူပြ Leicester ကလက်လုံးမှာလုံးဝကိုယုံကြည်မှုပျောက်ဆုံးနေတယ် Europa Conference ကလည်းထွက်သွားပြီပြီးခဲ့တဲ့ပွဲစဉ်တုန်းကလည်း Everton ကိုရှုံးထားလို့လက်ရှိနေထားရ Leicester ဟာတော်တော်ကိုဆူဆူဝါဖြစ်နေတယ်တစ်ဖက်က Norwich City ကလည်းတန်းဆင်းသွားရတဲ့အသင်းဖြစ်တော့သူတို့အတွက်ကလည်းဘာ pressure မှမရှိတော့စိတ်လုကိုလုကစားရတယ်ဒါပြီးခဲ့တဲ့ပွဲစဉ်မှာ Leicester က Everton ကိုရှုံးပြီးတော့ Norwich City ကဒီ West Ham ကိုကိုးပြက်ရှုံးထားတဲ့အတွက်ငါးသင်းလုံးကလုံးဝကို pressure မရှိဘဲ AC ကံမဲ့ပွဲဖြစ်တယ်အင်ရှင်ဖြစ်တဲ့ Leicester အနေနဲ့ဒီပွဲက3မှတ်ပြန်ရတင်တဲ့ပွဲမျိုးဖြစ်တယ်နောက်ထပ်ပွဲကတော့ Watford နဲ့ Everton ရဲ့ပွဲပါဒီပွဲက Everton တို့တခေကိုအရေးပါတယ်ပြီးခဲ့တဲ့ပွဲစဉ်ဖြစ်တဲ့ Chelsea နဲ့ပွဲမှာရောဒါ Leicester City နဲ့ပွဲမှာ6မှတ်ရခဲ့တဲ့ Frank Lampard တို့တခေကိုအရေးကြီးတဲ့ပွဲတကယ်လို့များ Watford ကွင်းမှာသာတခုခုရခဲ့မယ်ဆိုရင် Everton ဟာတေးကြတယ်ဒီရသမှတန်းလုံးဝမဆင်းနိုင်တဲ့အခြေအနေမျိုးလက်ရှိ Everton အသင်းရဲ့အဓိကကံကောင်းလာတဲ့အချက်ကဂိုးသမား Jordan Pickford တော်တော်ကိုလက်စွမ်းပြတာနောက်ပိုင်းပွဲစဉ်တွေကြည့်ရင် Pickford ကဲတဲ့ပွဲတွေကြီးပဲလက်ရှိအခြေအနေအရသူ့ရဲ့နောက်ခံလူဟိုတနေ့က Jeremy Mina ဒဏ်ရာရသွားလို့ဒီပွဲပါဖို့တော်တော်လေးတော့အခွင့်အရေးနေတယ်ဒါပေမဲ့လက်ရှိ Ryan Hosen အသင်းကလည်း Norwich City လိုပဲဘာမှကစားဖို့မရှိတော့တဲ့အတွက်ဒီပွဲက Everton အတွက်အများကြီးအခွင့်အရေးရနိုင်တယ်လက်ရှိအချိန်နဲ့ Everton အသင်းကနောက်ဆုံးကစားခဲ့တဲ့ပွဲတွေကိုကြည့်ရင်သူတို့အသင်းမှာတော်တော်လေးကို character တွေးရတယ်ကစားဖို့ကောင်းတယ်အသင်းလုံးကလုံးဝကိုအနိုင်ခံအရှုံးမပေးအစွမ်းကိုစူးစမ်းထားတဲ့အတွက်အဝေးကွင်းကန်ရပေမဲ့ Watford ရဲ့ကွင်းမှာတော့ Everton တခုခုရနိုင်ပွဲရှိတယ်။ဒါကြောင့်လဲဆိုလမ်ပတ်အသင်းကနောက်ဆုံးနှစ်ပွဲဆက်နိုင်ထားသလို Chelsea နဲ့ Leicester အသင်းတွေလိုနိုင်ထားတဲ့အတွက်သူတို့အခွင့်အရေးရှိတယ်။လက်ရှိချိန်နေရတော့ Everton အခြေအနေကောင်းနိုင်တယ်ဆိုတော့အဲ့ပွဲက UK မှာည9:45မြန်မာစံတော်ချိန်နဲ့9:15
Now so boy got a wolf eye hand and ball. Matima Bene, Man City to a tricky game, pick on Pinine. To be a wolf got Man City so Kanakana doka beat it. Begin a yard the garo, now so no boys are shown tare. The Matia di Joronga wolf got Man City go in Guema 3-2-9, B City Guema Nakubian and 9. Any yard the Mama Yaya Adama Trauri chase one a champion yardi bay. Begin a yard the dongaro wolf Guema 3-1, in Guema 4-1-9. ကျော်လုံးနိုင်ထားတယ်ဒီနေ့ရတဲ့ပထမအကျော်တုံးကလည်းတခုခုမရှိနေပဲနိုင်ထားတယ်ဝူးဖ်ကမန်စီးတီးနဲ့တွေ့အမြင်နဲ့တခုခုလောက်ပြနိုင်စွမ်းရှိတယ်ဒီချက်ကမန်ချက်စတာစီးတီးတို့ကတကယ်ကိုပရက်ရှာနဲ့ကန်ရမှာဖြစ်တယ်ဒီဝူးဖ်ဟန်တန်ကတောင်းလျှောက်ရလက်ဆိုးနေပြီးတော့မာချယ်စီရဲ့စတန်ဖို့ဘရစ်ကွာပြီးတော့တည်တမတ်ရရှူထားတဲ့အတွက်မန်ချက်စတာစီးတီးတို့ကနည်းနည်းလေးပရက်ရှာပြစ်
4ကိုပြတ်ယူကာဆယ်ကို5ကိုပြတ်နိုင်ထားတဲ့အတွက်နောက်ဆုံးနှစ်ပွဲမှာ5ကိုသွင်းထားတယ် goal difference ကလည်းတာထားတယ်တခုပဲရှိတာကလီဗာပူးကအစောပိုင်းပွဲအဖြစ်ဗီလာနဲ့ကစားထားတဲ့အတွက်လီဗာပူးရဲ့ရလဒ်ဟာ City ဘောကိုအများကြီး effective ဖြစ်နိုင်တယ်ဒါပေမဲ့လက်ရှိအခြေအနေအရ3မှတ်ဖြတ်ထားတဲ့ goal difference 4ကိုသွင်းထားတဲ့အတွက် City အနေနဲ့လက်ကျန်3ပွဲမှာတိတ်ချော်ဖို့ဆိုတာတော်တော်လေးခက်တယ်ဝူဗာဟန်တန်ဟာသူတို့အတွက်အမြဲတမ်းဘူဂီတင်းဖြစ်ပေမဲ့ဒီပွဲကတော့မန်ချက်စတာစီးတီးရဲ့လက်ရှိခြေစွမ်းတခုတည်းသောမျောလင့်ချက်တွေကစားရဖို့ရှိတဲ့အတွက်အင်ရှင်အသင်းထက်စာရင်မန်စီးတီးပဲအခြေအနေကောင်းနိုင်ဖို့ရှိတယ်ဆိုတော့ကျွန်တော်တို့ဘရူးနေမှာလီးစ်ယူနိုက်တက်နဲ့ချယ်ဆီနဲ့ပွဲရှိတယ်ဒူးအော်တိုင်းကန်ရမယ်လီးစ်ယူနိုက်တက်နဲ့အာဖရိကပွဲကြောင်းအပြောင်းလဲဖြစ်နိုင်တဲ့အခြေအနေမျိုးရှိတော့လက်စတာစီးတီးနော်ဝေးစီးတီးဝက်ဖို့နဲ့အေဗာတန်ပေါ့အေဗာတန်ကတော့မျောလင့်ချက်တွေနဲ့အသေးအံကစားရမယ်ပွဲဖြစ်ပြီးတော့ဝူဗာဟန်တန်နဲ့မန်ချက်စတာစီးတီးကတော့လက်ရှိအခြေအနေအရတကယ်လို့မန်စီးတီးအတွက်အခက်တွေ့နိုင်မလားမတွေ့နိုင်လားစောင့်ကြည့်ရမယ်ပွဲဖြစ်တယ်ဆိုတော့ဖက်ကွာဒီယိုလာနဲ့မန်ချက်စတာစီးတီးကလက်ရှိမှာနောက်ဆုံးကစားခဲ့တဲ့ပွဲတွေမှာကလင်းရှီးရခြေစွမ်းပြတဲ့အချိန်မှာတစ်ဖက်ကအေဗာတန်ကလည်းခြေစွမ်းပြကစားနိုင်တဲ့အတွက်ကြောင့်ဒါသူတို့အသင်းတို့အခြေအနေကောင်းနိုင်တယ်ဆိုတော့အဓိကကဂျက်ဆီမာရှ်ရဲ့အသင်းကFA Cup ပေါ်အာယုံဆိုင်နေတဲ့ Chelsea ပေါ်ကိုအခုဘယ်လိုအခွင့်အရေးယူမလဲ Everton ကရောနောက်ထပ်နိုင်ပွဲနဲ့ဒူးတန်းစင်းစုံနဲ့ဝေးရာကိုထွက်သွားမလား Manchester City ကဇယားထိပ်မှာဆက်ပြီးအမှတ်ဖြတ်ပြီးဥဆောင်မလားဆက်ပြီးဆောင်ကြမှာပါအလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်